Hello အားလုံးပဲမင်္ဂလာပါအင်္ဂလိပ်စကားပြောရမှာအရန်တုံးတဲ့ speaking pattern လေးတွေမျှဝေပေးသွားပါမယ်ဒီနေ့မျှဝေပေးသွားမယ့် speaking pattern လေးကတော့ I have plus past participle I have plus past participle speaking pattern လေးပဲဖြစ်ပါတယ် past participle ဆိုတာကတော့ part 3ကိုပြောတာဖြစ်ပါတယ် past participle လို့လည်းပြောကြပါတယ် past past ဆိုတာက UK အတန်ထွက်ဖြစ်ပါတယ်past past ဆိုတာက US အတန်ထွက်ဖြစ်ပါတယ်ကိုကြိုက်တဲ့တရားကိုအတန်ထွက်လို့ရပါတယ်ဒီ speaking pattern လေးကိုဘယ်လိုနေရာမှာအသုံးပြုလဲဆိုလို့ရှိရင်လက်ရှိပစ္စုပန်မှာရလက်ရှိနေစေပြီးမြောက်အောင်မြင်ပြီးသားကိစ္စတွေကိုဖော်ပြရမှာအသုံးပြုပါတယ်အတိတ်နဲ့ပစ္စုပန်ကာလကိုဆက်ဆက်ပေးတဲ့သဘောလေးလည်းရှိပါတယ် have က subject ပြောင်းလဲမှုပေါ်မူတည်ပြီးတော့ has ပြောင်းလဲအသုံးပြုရတာတွေလည်းရှိပါတယ် have ပဲဖြစ်ဖြစ် has ပဲဖြစ်ဖြစ်သူတို့ရဲ့နောက်မှာ verb 3 past participle လိုက်ပါတယ်ဒါကြောင့်ကိုကတော့ verb 3တွေကိုသိထားမှဖြစ်ပါမယ်ဒါဆိုလို့ရှိရင် example sentence လေးတွေလေ့လာကြည့်အောင်ပါ I have done my homework I have done my homework I have done my homework ကျွန်တော်အိမ်စာတွေလုပ်ပြီးသွားပြီ have done done my homework homework I have done my homework ကျွန်တော်အိမ်စာတွေလုပ်ပြီးသွားပြီ speaking ပြောတဲ့နေရာမှာ I have လို့အရှင်းမပြောတော့ပဲအတူချုပ်ပြီးပြောပုံလေးရှိပါတယ် I've ဆိုပြီးတော့ကျွန်တော်တို့ပြောပါမယ်အဲ့ဒါက I ရဲ့ have ကိုပေါင်းပြီးပြောလိုက်တာဖြစ်ပါတယ် I've done my homework ကျွန်တော်အိမ်စာတွေလုပ်ပြီးသွားပြီစကားပြောတဲ့နေရာမှာအများဆုံးကတော့ contraction ပုံစံကိုပဲသုံးကြတာများပါတယ်နောက်ထပ်တစ်ကြောင်းဆက်လေ့လာကြည့်အောင်ပါ I've watered the flowers I've watered the flowers I've watered the flowers ကျွန်တော်ပန်းပင်လေးတွေကိုရေလောင်းပြီးသွားပြီ watered watered the flowers flowers I've watered the flowers ကျွန်တော်ပန်းပင်လေးတွေကိုရေလောင်းပြီးသွားပြီနောက်ထပ်တစ်ကြောင်းလေ့လာကြည့်ပါမယ် I've saved enough money to buy a new phone I've saved enough money to buy a new phone I've saved enough money to buy a new phone ကျွန်တော်ဖုန်းသစ်တစ်လုံးဝယ်ဖို့ပတ်စံအလုံးလောက်စုပြီးသွားပြီဒါကတော့ကိုဖုန်းအသစ်ဝယ်ဖို့ပတ်စံစုပြီးသွားပြီဆိုလို့ရှိရင်ကိုလိုလေးပြောလို့ရပါတယ် have saved enough money money buy phone phone I've saved enough money to buy a new phone ကျွန်တော်ဖုန်းသစ်တစ်လုံးဝယ်ဖို့ပတ်စံအလုံးလောက်စုပြီးသွားပြီနောက်တစ်ကြောင်းဆက်လေ့လာပါမယ် He's broken his leg He's broken his leg He's broken his leg သူခြေထောက်ကျိုးနေတယ် he's he's ဆိုတာက he နဲ့ has ကို contraction ပုံစံနဲ့ပေါင်းရေးထားတာဖြစ်ပါတယ် he's broken broken his leg leg ဆိုတာကခြေထောက် he's broken his leg သူခြေထောက်ကျိုးနေတယ်ဒီမှာကျတော့သူခြေထောက်ကျိုးပြီးသွားပြီလို့ကျွန်တော်တို့ဘာသာမပြန်တော့ပါဘူးဘာလို့လဲဆိုတော့ခြေထောက်ကျိုးနေတယ်လို့ပြောလို့ရှိရင်ခြေထောက်ကကျိုးပြီးသွားတယ်ဆိုတာပြောရုံနဲ့သိတဲ့အတွက်ကြောင့်သူခြေထောက်ကျိုးနေတယ်လို့ပဲဓာတ်ရိုက်ပြောလိုက်တာဖြစ်ပါတယ်နောက်တစ်ကြောင်လေ့လာကြည့်အောင်ပါ The children have made a mess The children have made a mess The children have made a mess ကလေးတွေကရှုပ်ပွားထားကြတယ်ကလေးတွေဆော့ပြီးတော့အခန်းကိုရှုပ်ဖွားထားတယ်ဆိုလို့ရှိရင်အခုလိုပြောလို့ရပါတယ် made a mess made made mess made a mess ရှုပ်ပွားအောင်လုပ်သည် The children have made a mess ကလေးတွေကရှုပ်ဖွားထားကြတယ်နောက်တစ်ကြောင်ဆက်လေ့လာပါမယ် We've made up our mind to tell her the truth We've made up our mind to tell her the truth We've made up our mind to tell her the truth သူမကိုအမှန်တရားပြောဖို့ကျွန်တော်တို့စိတ်ပိုင်းဖြတ်ထားလိုက်ကြပြီတခုခုပြောဖို့တခုခုလုပ်ဖို့စိတ်ပိုင်းဖြတ်ထားတယ်လို့ပြောခြင်း made up my mind made up our mind ဒီမှာတော့ကျွန်တော်က wev အသုံးပြုထားတဲ့အတွက် our ကိုအသုံးပြုရခြင်းဖြစ်ပါတယ် made up our mind ကျွန်တော်တို့စိတ်ပိုင်းဖြတ်ထားကြသည်ကို
ကိုယ်စိတ်ကိုစိတ်ပိုင်းဖြတ်ထားတယ်ဆိုတဲ့ပုံစံမှာ TO2 TELL tell HER ဟာ THE the TRUTH true to tell her the truth သူမကိုအမှန်တရားပြောဖို့ We've made up our mind to tell her the truth သူမကိုအမှန်တရားပြောဖို့ကျွန်တော်တို့စိတ်ပိုင်းဖြတ်ထားလိုက်ကြပြီနောက်တစ်ကြောင်ဆက်လေ့လာကြည့်အောင်ပါ They've made necessary arrangements to welcome the guests. They've made necessary arrangements to welcome the guests. They've made necessary arrangements to welcome the guests. ဧည့်သည်တွေကိုကြိုဆိုဖို့သူတို့လိုအပ်တဲ့ပြင်ဆင်မှုတွေလုပ်ထားပြီးပြီ MADE made NECESSARY necessary ARRANGEMENTS arrangements made necessary arrangements လိုအပ်တဲ့ပြင်ဆင်မှုတွေလုပ်ထားသည် TO2 WELCOME welcome THE the GUEST guest ဆိုတာကဧည့်သည် GUESTS guest ဧည့်သည်များ to welcome the guests ဧည့်သည်တွေကိုကြိုဆိုဖို့ They've made necessary arrangements to welcome the guests ဧည့်သည်တွေကိုကြိုဆိုဖို့သူတို့လိုအပ်တဲ့ပြင်ဆင်မှုတွေလုပ်ထားပြီးပြီနောက်တစ်ကြောင်ဆက်လေ့လာပါမယ် I've learned English to study abroad. I've learned English to study abroad. I've learned English to study abroad. ကျွန်တော်နိုင်ငံခြားမှာပညာသင်ယူဖို့အင်္ဂလိပ်စာလေ့လာပြီးသွားပြီဒါတော့ကိုကနိုင်ငံခြားမှာပညာသင်ယူဖို့အင်္ဂလိပ်စာရေးလေ့လာထားတယ်ဆိုလို့ရှိရင်ခုလိုပြောလို့ရပါတယ် Learn English LEARNED learned ENGLISH English TO2 STUDY study ABROAD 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 ဆိုတာကနိုင်ငံခြား I've learned English to study abroad ကျွန်တော်နိုင်ငံခြားမှာပညာသင်ယူဖို့အင်္ဂလိပ်စာလေ့လာပြီးသွားပြီဟုတ်ကဲ့အခုမျှဝေပေးနေတဲ့ speaking pattern လေးရဲ့နောက်မှာ since ဆိုတဲ့ preposition လေးထပ်ထည့်ပြီးပြောတဲ့ speaking pattern လေးတွေဆက်လေ့လာကြည့်အောင်ပါ since ကို preposition အနေနဲ့သုံးပြီးပြောတဲ့ speaking pattern ရဲ့ since ကို conjunction အနေနဲ့သုံးပြီးပြောတဲ့ speaking pattern ရဲ့နှစ်မျိုးဆက်လေ့လာသွားပါမယ် since ကို preposition အနေနဲ့သုံးပြောတဲ့ speaking pattern မှာဆိုလို့ရှိရင် since ရဲ့နောက်မှာ noun လိုက်ပါတယ်ဘယ်လို noun လဲဆိုလို့ရှိရင်အချိန်ကာလတွေကိုပြတဲ့ noun ဖြစ်ပါတယ်သုံးတဲ့နေရာကိုပြောရမယ်ဆိုလို့ရှိရင်အချိန်ကာလတစ်ခုကတည်းကဘာဖြစ်လာခဲ့တယ်ဆိုတဲ့ပုံစံဖြစ်ပါတယ်ဒါဆိုလို့ရှိရင်ပိုရှင်းသွားအောင်လို့ example sentence လေးတွေလေ့လာကြည့်ပါမယ် I've tightened my belt since 2020. I've tightened my belt since 2020. I've tightened my belt since 2020. 2020ခုနှစ်ကတည်းကကျွန်တော်ချိုးချိုးချန်ချန်နေလာခဲ့တာဒါဆိုလို့ရှိရင်အချိန်ကာလလေးတစ်ခုပါတယ်ပေါ့2020ခုနှစ်ကတည်းကဆိုပြီးတော့ကိုကအဲ့ဒီ2020ခုနှစ်ကတည်းကချိုးချိုးချန်ချန်နေလာခဲ့တယ်ဆိုတဲ့ပုံစံလေးကိုပြောခြင်းခုလိုပြောလို့ရပါတယ် I've I've tightened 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 my BELT belt tightened my belt tightened my belt ဆိုတာကချိုးချန်ချွေတာသည် since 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 2020ဒီလိုအချိန်ကာလတစ်ခုကတည်းကဘာဖြစ်လာခဲ့တယ်ဆိုတဲ့ speaking ပုံစံလေးကိုမှတ်မယ်ဆိုလို့ရှိရင် subject plus has သို့မဟုတ် have plus past participle but 3ကိုပြောတာဖြစ်ပါတယ် plus since plus now ဒါဆိုလို့ရှိရင်နောက်ထပ် example တစ်ကြောင်ဆက်လေ့လာကြည့်ပါမယ် I've lived in my village since 2020. I've lived in my village since 2020. I've lived in my village since 2020. 2020ခုနှစ်ကတည်းကကျွန်တော်ရွာမှာနေလာခဲ့တာဒါကတော့ကိုက2020ခုနှစ်လောက်ကတည်းကအခုချိန်ထိရွာမှာပြန်နေခဲ့ရတဲ့သူဆိုလို့ရှိရင်ခုလိုပြောလို့ရပါတယ် LIVED lived INN MY VILLAGE village SINCE since 2020 2020 I've lived in my village since 2020 2020ခုနှစ်ကတည်းကကျွန်တော်ရွာမှာနေလာခဲ့တာနောက်တစ်ကြောင်ဆက်လေ့လာပါမယ် People have suffered from all sorts of trouble since February 2021. People have suffered from all sorts of troubles since February 2021. People have suffered from all sorts of troubles since February 2021. 2021 February ကတည်းကပြည်သူတွေကဒုက္ခမျိုးစုံတွေ့ကြုံခံစားလာခဲ့ကြရတာဒါကတော့ကျွန်တော်တို့အားလုံးတွေ့ကြုံခံစားနေရတာလေးကို
ခါလေးရေးပေးလိုက်တာဖြစ်ပါတယ် SUFFERED suffered FROM from ALL SORTS source OF of TROUBLES travels suffer from all sorts of travel ဒုက္ခမျိုးစုံတွေ့ကြုံခံစားရသည် since FEBRUARY February 2021 People have suffered from all sorts of travels since February 2021 2021ဖေဖော်ဝါရီကတည်းကပြည်သူတွေဟာဒုက္ခမျိုးစုံတွေ့ကြုံခံစားလာခဲ့ကြရတာနောက်တစ်ကြောင်ဆက်လေ့လာပါမယ် He's desired to become a doctor since his childhood. He's desired to become a doctor since his childhood. He's desired to become a doctor since his childhood. သူကကလေးဘဝကတည်းကဆရာဝန်တစ်ယောက်ဖြစ်ချင်ခဲ့တာ He's he's desired desired to become a doctor desired to become a doctor ဆရာဝန်တစ်ယောက်ဖြစ်ချင်သည်ဆရာဝန်တစ်ယောက်ဖြစ်ချင်တဲ့ဆန္ဒရှိသည်ပေါ့နော် desired to ရဲ့နောက်မှာဖြစ်ချင်တာတစ်ခုကိုရေးလို့ရပါတယ် SINCE since HIS his CHILDHOOD childhood သူကလေးဘဝကတည်းက He's desired to become a doctor since his childhood သူကကလေးဘဝကတည်းကဆရာဝန်တစ်ယောက်ဖြစ်ချင်ခဲ့တာနောက်တစ်ကြောင်ဆက်လေ့လာပါမယ် The rate of inflation has increased since 2021. The rate of inflation has increased since 2021. The rate of inflation has increased since 2021. 2021ခုနှစ်ကတည်းကငွေကြေးဖောင်းပွားမှုမြင့်တက်လာခဲ့တာဒါကတော့ကျွန်တော်တို့ဒီ2021ကနေစပြီးတော့ငွေကြေးတွေဖောင်းပွားမှုဖြစ်လာနေတယ်အဲ့ဒါကိုပြောမယ်ဆိုလို့ရှိရင်ခုလိုပြောလို့ရပါတယ် The rate of inflation The rate of inflation ဆိုတာကငွေကြေးဖောင်းပွားမှုတည်ရှိတဲ့ RATE rate OF of INFLATION inflation The rate of inflation ငွေကြေးဖောင်းပွားမှု has increased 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 since 2021 2021ခုနှစ်ကတည်းက The rate of inflation has increased since 2021 2021ခုနှစ်ကတည်းကငွေကြေးဖောင်းပွားမှုမြင့်တက်လာခဲ့တာအခုဆက်ပြီးတော့ since ကို conjunction အနေနဲ့သုံးပြောတဲ့ speaking pattern လေးတွေဆက်လေ့လာသွားပါမယ် since ကို conjunction အနေနဲ့သုံးပြောတဲ့ speaking pattern ရဲ့နောက်မှာဆိုလို့ရှိရင် clause တစ်ခုလိုက်ပါတယ် clause ဆိုတာက subject verb အပြည့်အစုံပါတဲ့ဝါကျတစ်ကြောင်းဖြစ်ပါတယ်အဲ့ဒီဝါကျကိုလည်းကျွန်တော်တို့ simple past tense နဲ့ပြောပါမယ်ဒါကြောင့် since ကို conjunction အနေနဲ့သုံးပြောတဲ့ speaking ပုံစံကိုပြောရမယ်ဆိုလို့ရှိရင် subject plus has သို့မဟုတ် have plus verb 3 plus since plus simple past tense conjunction ဆိုတာကစကားဆက်ဖြစ်ပါတယ်ဝါကျနှစ်ကြောင်းရှိတယ်အဲ့ဒီဝါကျနှစ်ကြောင်းကိုတစ်ကြောင်းနဲ့ဖြစ်အောင်ဆက်ပေးတာကို conjunction စကားဆက်လို့ခေါ်ပါတယ် SINCE since ဆိုတာက preposition လည်းဖြစ်တယ်လို့ conjunction လည်းဖြစ်ပါတယ် preposition ကိုတော့အထက်မှာကျွန်တော်ဟောပြခဲ့ပြီးပါပြီအခု conjunction အနေနဲ့သုံးတဲ့ speaking ပုံစံလေးတွေလေ့လာကြည့်အောင်ပါ conjunction အဖြစ်နဲ့ဘယ်လိုသုံးလဲဆိုလို့ရှိရင်တစုံတစ်ခုဖြစ်ပြီးကြတဲ့ကတစုံတစ်ခုဖြစ်လာခဲ့တယ်ဆိုတဲ့ပုံစံပါဟုတ်ကဲ့ဒါဆိုလို့ရှိရင်ပိုရှင်းသွားအောင်လို့ example sentence တွေလေ့လာကြည့်အောင်ပါ I've driven with care since I had an accident. I've driven with care since I had an accident. I've driven with care since I had an accident. ကျွန်တော်ရင်တိုက်မှုဖြစ်ပြီးကြတဲ့ကတတိနဲ့ကားမောင်းလာခဲ့ပါတော့တယ်ဒါကရင်တိုက်မှုဖြစ်ပြီးကြတဲ့ကကိုတတိနဲ့ကားမောင်းလာခဲ့ပါတော့တယ်ဆိုတဲ့ပုံစံလေးဖြစ်ပါတယ် driven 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 with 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 CAREK SINCE since IHAD had ANN ACCIDENT accident I've driven with care since I had an accident ကျွန်တော်ရင်တိုက်မှုဖြစ်ပြီးကြတဲ့ကတတိနဲ့ကားမောင်းလာခဲ့ပါတော့တယ်နောက်တစ်ကြောင်ဆက်လေ့လာကြည့်ပါမယ် I felt better since I took medicine. I felt better since I took medicine. I felt better since I took medicine. ကျွန်တော်ဆေးတောက်ပြီးကြတဲ့ကကျန်းမာရေးပိုကောင်းလာခဲ့ပါတော့တယ် FELT felt BETTER better
felt better ကျန်းမာရေးပိုကောင်းလာသည် since I took medicine took medicine ဆိုတာကဆေးတောက်သည်ဒီမှာတော့ past tense ဖြစ်တဲ့အတွက်ကြောင့် took နဲ့ရေးတာပေါ့နော် present tense ဆိုရင်တော့ take medicine I felt better since I took medicine ကျွန်တော်ဆေးတောက်ပြီးကတည်းကကျန်းမာရေးပိုကောင်းလာခဲ့ပါတော့တယ်နောက်တစ်ကြောင်ဆက်လေ့လာကြည့်အောင်ပါ Ewan has stopped smoking since he was hospitalized. Ewan has stopped smoking since he was hospitalized. Ewan has stopped smoking since he was hospitalized. Ewan ကဆေးရုံတက်ပြီးကတည်းကဆေးလိပ်ဖြတ်ခဲ့ပါတော့တယ်You win win has stopped stopped smoking smoking stopped smoking ဆိုတာကဆေးလိပ်ဖြတ်သည် since he was hospitalized hospitalized Ewan has stopped smoking since he was hospitalized Ewan ကဆေးရုံတက်ပြီးကတည်းကဆေးလိပ်ဖြတ်ခဲ့ပါတော့တယ်နောက်တစ်ကြောင်ဆက်လေ့လာကြည့်ပါမယ် Taxes and unemployment have increased since he became what he called Prime Minister. Taxes and unemployment have increased since he became what he called Prime Minister. Taxes and unemployment have increased since he became what he called Prime Minister. သူ့ခေါ်ဝင်ကြီးချုပ်ဖြစ်လာကြတဲ့ကအခွန်နဲ့အလုံးလက်မဲ့မှုတွေတိုးဝါလာခဲ့ပါရောဒါကစိတ်ကတိကအောက်ဖြစ်တဲ့ပုံစံလေးနဲ့ပြောတဲ့ပုံစံဖြစ်ပါတယ်ဘယ်သူ့ကိုပြောရလဲဆိုတာလဲအားလုံးသိမှာပါ Taxes taxes tax ကြက်ချေကဲ taxes taxes ဆိုတာကအခွန်များ unemployment အလုံးလက်မဲ့မှု have have increased increased since he became became what he called what called what he called ဆိုတာကသူ့အခေါ် Prime Minister ဆိုတာကဝင်ကြီးချုပ် prime minister Prime Minister since he became what he called Prime Minister သူ့အခေါ်ဝင်ကြီးချုပ်ဖြစ်လာကြတဲ့က Taxes and unemployment have increased since he became what he called Prime Minister သူ့အခေါ်ဝင်ကြီးချုပ်ဖြစ်လာကြတဲ့ကအခွန်နဲ့အလုံးလက်မဲ့မှုတွေတိုးဝါလာခဲ့ပါရောဒါဆိုလို့ရှိရင်နောက်ဆုံး example တစ်ကြောင်ဆက်လေ့လာကြည့်အောင်ပါ We've been out of work since the pandemic broke out. We've been out of work since the pandemic broke out. We've been out of work since the pandemic broke out. ကပ်ရောဂါဖြစ်ပွားလာကြတဲ့ကကျွန်တော်တို့တွေအလုပ်လက်မဲ့ဖြစ်နေခဲ့ကြပါတယ် we've been out of work out off work work out of work be out of work အလုပ်လက်မဲ့ဖြစ်သည်ဒီနေရာမှာ battery ဖြစ်တဲ့အတွက် been ကိုအသုံးပြုထားဖြစ်ပါတယ် since the pandemic တည်ရှိတဲ့ pandemic ဆိုတာကကပ်ရောဂါကိုဗစ်ကပ်ရောဂါကိုပြောတာဖြစ်ပါတယ် broke out broke out ဆိုတာကဖြစ်ပွားသည် since the pandemic broke out ကပ်ရောဂါစဖြစ်ကြတဲ့က We've been out of work since the pandemic broke out ကပ်ရောဂါဖြစ်လာကြတဲ့ကကျွန်တော်တို့အလုပ်လက်မဲ့ဖြစ်နေကြပါတယ်ဟုတ်ကဲ့ဒါတွေကတော့ဒီနေ့ကျွန်တော်မျှဝေပေးသွားတဲ့ speaking pattern လေးနဲ့ example sentence တွေပဲဖြစ်ပါတယ်နည်းနည်းတော့မှတ်ရများပေမဲ့ဒီ speaking pattern လေးကတကယ်ကိုအသုံးဝင်တဲ့အတွက်မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်နောက်ထပ်လည်းဆက်ပြီးတော့ဒီ speaking pattern လေးမှာတခြားစကားလုံးတွေထပ်ထည့်ပြီးတော့ပြောတဲ့ speaking ပုံစံလေးတွေကိုမျှဝေပေးသွားပါဦးမယ်ဒါကတော့ I have plus past participle speaking ပုံစံ part 1ဖြစ်ပါတယ်အခုကျွန်တော်မျှဝေပေးသွားတဲ့ example sentence လေးတွေကိုလည်း description မှာဖော်ပြထားပါမယ် description မှာစလုံးပေါင်းနေနဲ့တကွတွားရောက်ပြီးကြည့်ရှုနိုင်ပါတယ်ဟုတ်ကဲ့ကျွန်တော်မျှဝေပေးသွားတာတွေကိုအစအဆုံးနားထောင်ပေးသွားတဲ့တဦးချင်းစီတယောက်ချင်းစီတိုင်းကို
ကျေးဇူးအများကြီးတင်ပါတယ် Thank you so much for your listening May you take care of yourself happily See you bye